ponerme así ya. ကြာပြီမှာဖုန်းအတွင်းမှာနည်းနည်းယူဇာတွေအသုံးပြုရနည်းကောင်းလိုက်ချိန်ရမယ်နီးပေါ့နော်ဒါတွေချိန်ပေးရမယ်ဆိုရင်ဟိုအမိုင်းနေဆိုလာလာချင်းမက်ဆေ့ချာမှာသူများပြောရင်အလုံးလေးမတက်ဘူးအဲ့ဒါအရင်ဆုံးပြပြီးအန်နောင်းဆိုအဲ့ဒါမှာပြခဲ့အန်နောင်းဆိုတွေပါအွန်လာတော့တိမယ်ထင်ပါတယ်ဟုတ်ဆော့ဝဲအတွင်းလည်းဒီကောင်အန်နောင်းဆိုတွေပါပြပြီးဆက်ပြတွေပါဖွင့်လဲခဏခဏအလောင်းတောင်းလိုက်လဲပ
internet ได้ยောက်ตัวสะเปียสะตีนั้นมาป่ะมั้ยดีนั้นโอ้ชี้ลงมาเลยอ่ะแล้วชุดก็เบลอชิชิไม่ยောက်ป่ะเนี่ย WhatsApp มาอ่ะไปโหอันนี้อ๋อ Vivo สะเปียตะๆชื่อเลยจ้าตาซี Messenger นะ Facebook เนี่ยဝင်ตัวเมสเซจเอาเฉยมั้ยเมสเซจเอาเฉยมั้ยဆိုရင်ဒီ security ဆိုတဲ့အထဲကိုသွားအဲ့မှာ now phone နေဆိုရင် other permission ဆိုပြီးပါလာအရင် phone နေဆိုရင် permission ပဲအဲ့ထဲကိုဝင်ဝင်ပြီး app ထဲမှာ message ကိုသွားလိုက် message ကိုသွားတော့ရဟိုးအောင်ဆုံးမှာDisplayport at Windows ဆိုတာရှိတယ်။အဲကောင်တို့ကလာကလေးကပိတ်ခံထားရတယ်။အဲကောင်တစ်ချက်နဲ့ယူ accept ပေးလိုက်။အဲဆို Messenger ရိုင်းအလုံးတက်သွားပြီ။ Messenger မှာတော့ဒီလောက်ပဲချိန်ယုံမယ်။ဇက်ပြားလဲအလိုပဲ။ကူးရင်ခဏခဏလလာပြီးအလောင်းက5 6ခါလာလာတောင်းတယ်။အဲဆိုရင်အဲဇက်ပြားလဲအလိုပဲ permission နဲ့သွား။ permission နဲ့မှာဇက်ပြားထဲမှာအလောင်းတောင်းနိုင်ရတဲ့အကောင်မျိုးရှိတယ်။တော်များများပါเนาะဒီကောင်းนี่အကောင်လုံးနီးနီးကိုအမှန်ကြီးလိုက်ပေးလိုက်ဒါဆိုအကောင်လုံးပေးလိုက်တယ်နဲ့ဒီကောင်းလောင်းအားကိုတောင်းတော့အလောင်းတခါတည်းတော့ချိန်လိုက်တာပေါ့เนาะအလောင်းဖြစ်နေဆွဲရတော့ဒီတိုင်းမှပါဘူးချင်း China run နေမှာဆိုဒေါင်းလုဒ်ဆွဲရင်လေ mobile data နဲ့ဒေါင်းလုဒ်ဆွဲရင်တော့1 MB ပဲလာလာချင်းချိန်ထားတာအဲ့ဒါဆိုဒီဒေါင်းလုဒ်တဲ့ setting ထဲမှာသွားပြီးချိန်ရတယ် global မှာတော့အဲ့ဒါချိန်ပြီးသားပါကူမပါအော်ဒီမှာတော့ပါချိန်ပြီးသား download site unlimited ကိုထားလိုက်
လာချင်းဘယ်လိုဖြစ်နေလဲဆိုတော့ဒီလိုဖြစ်နေဝမ်းပြီးဆိုပြီးဖြစ်နေ download ထဲဝင်ပြီးအဆက်3ဆန်းမှာ setting စီး download site limit မှာ30လို့ချိန်ပေးလိုက်30မဟုတ် unlimited လို့ချိန်ပေးလိုက်ဒါဆိုရင် phone တော့ချိန်တာတော့ဒီလောက်ပဲ user တွေသုံးပြီးရကောင်းအောင်ပေါ့နော်ဟို flat million น่ะရောဒီလားflat million น่ะ yoyo flat me software ထည့်ရင်မလင်းဘူးခဏပဲပြန်ပြီးပျောက်သွားInternet wire ดิล่ะ internet connection speed โหว่าฟลัมมี่ลิ้นน่ะปะไปมั้ยโฟนเนี่ยโหวินไลฟลัมมี่ลิ้นน่ะโหลจริงโฟนเนี่ยโหวินมีเยอะดิเมนูคีย์โหขึ้นไหนท่าเมนูคีย์โหขึ้นไหนท่าพี่เองcoming call setting မှာ flash win ring is rush အဲ့ကောင်လေးကို on ပေးလိုက်အဲ့ဆိုရင် phone call နဲ့ flash me link နဲ့ medium ရယ် medium ရယ် media တခြား flash me link နဲ့ software တွေထက်လုံးမလုံးဘူးသူကလည်းသူပါပြီးသားဖောင်းထည့်တာလည်းပြပြမယ်ဖောင်းထည့်တာကြဖောင်းချိန်လိုက်တယ်ဖုန်းပိတ်ပြန်ဖွင့်လိုက်ရင်ငကူ original ပြန်ပြောင်းသွားတယ်အကောင်ဆိုအဲ့လိုမဖြစ်အောင်ချိန်လို့ရတယ်ဒီကောင်ပဲဝင်လိုက်ဝင်ပြီးမှ choose phone မှာကြိုက်တာရွေးလို့ရတယ်ကြိုက်တဲ့ဟာအဲ့1လည်းဖြစ်2ပဲဖြစ်ရွေးလို့ရတယ်ရွေးပြတဲ့ဒီအပွား ZG ကိုရွေးပွား ZG ကဒီကောင်က official ပေါ့နော်ကျန်တာရပြန်ထွင်ထားတဲ့ကောင်တွေဆိုစာပါနေဟိုတရားဝင်မဟုတ်တဲ့ဟာဆိုပြင်ပြင်ဖြုတ်ချတယ်အဲအကြောင်ပြင်ပြင်ကြတာဒီကောင်တင်းနေဆိုရင်ပြန်မပြုတ်ကြဘူးပြီးအန်ဟိုအမိုင်ယိုင်ဆယ်ရောင်းကြဘာတစ်ခုပို့ရလဲဆိုစနစ်ဖောင်းကိုနှိပ်လိုက်တာ ਨੇ သူ offline နဲ့ကိုတစ်ချက်ပြန်ဝင်ပေးရတယ် offline ဆိုရကောင်နဲ့တစ်ချက်ပြန်ဝင်ပေးရအဲ့မှာမှာ Zoji 1 ZG ရပေါ်တာအမိုင်ယိုင်အဲ့မှာကျတစ်ချက်ဝင်လိုက်တာ ਨੇ ရတယ်ဘရောင်ဆာတော့မမှန်ဘူးဘရောင်ဆာမှန်ရင် UC ဘရောင်ဆာထည့်ပေးလိုက်ပြီး default မှာ UC ချိန်ပေးလိုက်ရှောင်းမင်းစောကြည့်ရအောင်ရှောင်းမင်းစောကြည့်ဒီကော official ဒီကောင်လည်းရတယ်တူတူပဲ ZG နဲ့ဒါပနကီဗီကီဗီလည်းမသိဘူးကြည့်လား65ဒါဆိုတူတူပဲ65အချင်းချင်း